လူကိုကူးစက်လာနေတဲ့ HYN1ကျန်းကပ်တုတ်ကွေးဖြစ်စဉ်တစ်ခုရှာဖွေတွေ့ရှိခဲ့ပြီးတဲ့နောက်ကမ္ဘာ့ကျန်းမာရေးအဖွဲ့သူတွေ HO အနေနဲ့စိုးရိမ်ရတဲ့အခြေအနေဖြစ်ဖော်ပြထားပြီးကမ္ဘောဒီးယားအာဏာပိုင်အနေနဲ့အတူတကွာလို့ဆောင်ရွက်ရှိတယ်လို့ပြောကြားခဲ့ပါတယ်။ငှက်တွေနဲ့လူသက်သက်တော်တွေမှာကူးစက်မှုတွေမြင့်တက်လာခြင်းတွေဟာစိုးရိမ်ရတဲ့အခြေအနေလို့ဖော်ပြထားပြီးမကြာ
ကယောဂကျူတင်ပြင်ဆင်ရေးနဲ့ကာကွယ်ရေးဒါရိုက်တာဒေါက်တာပရီအမ်မှပြောကြားခဲ့ပါတယ်။ကမ္ဘောဒီးယားအာဏာပိုင်တွေဟာပြီးခဲ့တဲ့ကြာသပတေးနေ့က H5N1 ကြောင့်7နှစ်အရွယ်မိန်းကလေးငယ်တူသေဆုံးခဲ့တယ်လို့သတင်းထုတ်ပြန်ထားပြီးသူနဲ့အနီးကပ်ထိတွေ့သူ12ဦးကိုစစ်ဆေးခဲ့ရာဖခင်ဖြစ်သူထမပါယောဂလက္ခဏာဖြစ်ပေါ်နေပြီးဗိုင်းရပ်စ်ရှိနေတာကိုစစ်ဆေးတွေ့ရှိခဲ့ရပါတယ်။ကမ္ဘာလုံးဆိုင်ရာ H5N1 အခြေအနေကနေငှက်တွေကြက်တွေကတဆင်တွေ့ရှိရတဲ့ဗိုင်းရပ်စ်တွေပြန့်နှံ့မှုကိုပုံမဆိုးရင်ရစေပြီးလူသားတွေအပါအဝင်နိုးသက်သက်သွားတွေမှာကူးစက်မှုတွေဟာလည်းပုံမမြင်မလာနိုင်ပါဘူး။ WHO အနေနဲ့တော့ဒီဗိုင်းရပ်စ်ရဲ့အမြင့်ဆုံးဘေးဖြစ်နိုင်ခြေကိုဖော်ထုတ်ရရှိထားသလိုနိုင်ငံတွေကလည်းသတိကြီးကြီးထားဖို့လိုအပ်ပါပြီလို့ဒေါက်တာ Brian ကပြောကြားခဲ့တာပါ။ကမ္ဘောဒီးယားနိုင်ငံမှာဖြစ်ပေါ်ခဲ့တဲ့ကူးစက်မှုဖြစ်စဉ်တစ်ခုအတွက်လူမလူချင်းကူးစက်ခြင်းလားငှက်များဒါမှမဟုတ်တခြားသောတိရစ္ဆာန်တွေနဲ့အနီးကပ်ထိတွေ့မှုလို့တဘာပတ်ဝန်းကျင်အခြေအနေတွေကြောင့်ကူးစက်ခြင်းဖြစ်တာလားဆိုတာကိုတော့အထူးအလေးပေးစစ်ဆေးနေတယ်လို့ဆိုပါရစေ။2020ခုနှစ်မှာထွက်ပေါ်လာခဲ့တဲ့ H5N1 ဗိုင်းရပ်စ်အမျိုးအစားတွေဟာမချာသေးမီကတောခတ်တွေနဲ့အိမ်မွေးကြက်တွေကြားဆန်ကျင်တွေတည်ဆုံးမှုတွေကိုဖြစ်ပေါ်စေခဲ့တဲ့အပြင်အဲ့ဒီဗိုင်းရပ်စ်ဟာလူတိုက်တဲ့တော်ရတယ်မှာပါကူးစက်နိုင်တာဖြစ်လို့ကမ္ဘာလုံးဆိုင်ရာစိုးရိမ်မှုတွေကိုတိုးပွားစေခဲ့တာလည်းဖြစ်ပါတယ်။